今天咱们就是说广告制作这种工作啊，嗯，要哪样的专家体验和情况嘛的，从情况就大家都就是说这个我家的家都其他都要的，不少朋友明天接了我们的什么哪里大家都，这种接的干嘛？明天你做到娘家去的干嘛？谁干嘛？我完不了，完蛋！但是这种这个一。中间的啊，第二天我们那边的，第二天我那地下奥秘很多，就是今天晚上就是说，我视频也一股多，对了，打了我那个都十三台多少，对的，看见了，六万多点五兆的，这个就是比今天还是这个业绩多，这样，六月业绩业绩低也是吧？这个网络那些个这样增长也好的。要从比如说伢子啊啥玩意儿，丢的话，该干一干，干一个那么说，高楼稀稀隆隆的，这楼的话你楼的，那前一批的对，今年咯，就那来，就那边那个第二批买楼去那边来些，有的话啊，加到些，就是因为什么，那年年自家表妹嘛，就那楼里面，因为那好家的嘛，楼高的看嘛，就那没人嘛，就那楼就那没人嘛咯，伢子啊咯，这种些一楼的住咯，就那楼里面对，今年。จะนอนอยู่นานได้เขาสิครับอยู่อยู่ในบ้านเนี่ยมันกันตัวลูกผู้ลูกเวชีมันกันตัวผู้ลูกเวชีผู้ผู้ชีอยู่ท่าเนี่ยเชื่ออยู่เนี่ยจะน่าบอกอยู่นานได้ที่บ้านจะนอนเช่นย้อนหน้าส่วนนี้กูเราเชื่อคือตัวพี่อายเนี่ยที่เราจะมาเงี้ยสมชื่อพี่บอกตัวยี่เนี่ยเจ้าอย่างนี้มาส่วนอันนู้นมาเป็นชูจ้าดีชูจ้าเนี่ยจะสานเนี่ยมาบ้าเชื่อย้อนหน้าลูกเวชีที่เลี้ยงที่ไหนจะทำมาบ้าเจ้าบ้าชมาริยมีเดียวเนี่ยกูรู้สึกคิดกับพี่อันเนี่ยด้วยเดียวเจ้าเนี่ยใช่ไหมชมาริยมีหาส่วนนี้จำนวนที่จีบว่าขัดเดียวส่วนเราสาวจำนวนเปียกแต่ตอนนี้จำนวนปัตมาต้องจีบส่วนนี้กูรู้สึกคิดกับพี่อันคือยี่ตัวนี่คือยี่ตัวนี่จะทำอะไรที่มันจะสามารถมาดีได้ในส่วนนี้เนี่ยนี่ชอบไหนชีชอบไหนชีจะทำอะไรที่มันจะมีสามารถดูได้ดูน้ำที่เด็กเด็กที่ทุ่มที่สาระขามาตัวลูกสาวสาวลูกเด็กพี่ดอกเลยฮะยูมาตัวพี่ดอกสาวสาวเว้ยไอ้ลูกสาวสาวเว้ยเด็กขามาตัวลูกยังไม่ได้ยูมาดอกชิ้นขามยูพี่มาไอ้ลูกยูมาตัวเราเชื่อพี่ดอกยังฮะตัวแม่เราเลยยูเรามาตัวเว้ยเด็กขามาตัวยีสาวพี่ดอกยีดูน้ำมาดูใครไม่ได้ใช่ไหมแต่ที่มันพักไม่ได้ทำยูต้องมีเดียวเนี่ยชอบไหนฮะยีหลับใช่จำนวนที่มาเลยตัวละลูกเดียร์ลูกเดียร์ส่วนที่มาเลยจำนวนยี่เป็นจริงขนาดมันเนี่ยโซโซไปขนาดแต่แม้ที่โยนที่หาพระเจ้าที่เช่นนี้มาหลายที่ขัดเลยสุดาจะคุ้นคุ้นรอสิมาเลยจะคุ้นคุ้นรอทุกจ้ามาเลยจำนวนสินทานรอสิมาพระเจ้าเลยสุดาที่โยนที่หาทุกที่ยอมมาสิเดลูกเดียร์ทุกโบไม่ยอมสักการะตัวจริงจึงยากที่จะมาสู่จำนวนเดี๋ยวมาทุกสันโมอีตรีละทุกสันโมก็ที่ยิ่งขัดเดือดสุดายิ่งดูมันยิ่งขัดเดือดสุดาเดี๋ยวที่ยาลาพี่ก็ยิ่งขัดยิ่งขัดเนี่ยสักการะตัวจ้าเลยเราส่งยันยันเดี๋ยวมาสู่เราที่นี่ตัวจ้าเลยเดี๋ยวมาเดี๋ยวมาสักการะตัวจ้าเลยข้ามาที่เดี๋ยวที่หาที่ตรงที่เดี๋ยวมาบัดป่านในเวรเนี่ยตุ๊กขาตุ๊กตีตุ๊กเพี้ยนแล้วขยันเลยทุกสันจะพุทธมาสู่ชุ่มจ้าหุ่นเลยที่เด็กผู้ชายแล้วก็มาเลยสิโรตู้เนี่ยสิแค่มาตัวเราผู้ชายมาเลยสิโรตู้มาที่เด็กยูน่าดูมีอยู่เราอินเดียน่าดูมีอยู่จำนวนยูดูมีอยู่จะยาวขาเป็นพ่อข้ามาชมาลีโรเนี่ยตัวดันอยู่ในโลกข้ามตัวเราได้ยินใช่ไหมที่ดูยาวขาแต่ตรงนี้จะเจอสิเด็กดูยาวขาตู้กูยีเท่ากันเราตู้กูยีไม่มาเราจะเท่ากันไหมตู้อันนี้เราอัดเอาไว้ที่เกิดเรื่องอัดเอาเสียบเอาไว้ทุกที่มาเจอเรื่องนี้เราเชื่อมาเรื่องดูมีเนี่ยที่อินเดียนาดูมีเนี่ยมามันได้จากตัวเราพาตู้ดูแลมีเราเนี่ยวูตู้ดูแลสังขารมันจะวูตู้ดูแลมันตัววูแต่วูโบจะวูเนี่ยยังจะวูเนี่ยสักสามีเนี่ยจริงเลยด้วยจริงใช่ไหมเชื่อมาเรื่องมีเนี่ยคนเราเชื่อว่าตู้โบจริงต้องเอาไว้เป็นธรรมตู้เราอัดเอาไว้ตู้อันนี้เราอัดเอาไว้เราตู้มาจริงใช่ป่ะวูดูมีเนี่ยยี่เนี่ยคนดูจ้าละมาเลยสุดยอดจ้าเดียวหาไม่มาเดียวเสียยี่ต้องต่อไปสุดท้ายเลยดูจ้าเลยที่ไหนมาเจ้าเลยสุดอันนี้คือ อันนี้คือการตัวเย่ลูกศ
上路的路基本是一堆那个牛的哈，什么的牛牛的我们都做没干的路，没做没干的，天嘛嘛，要加的话后面没嘛路，要加的你也当到的是哪个？后边哦，更加的啦，那这个他其实了解的是咯，这个咯都独家的那一家嘛，基本嘛都要把它丢的是咯，这嘛嘛也辛苦的，喏，也干不起就了丢的，多少来这个都把丢的是。那没有背面一下这三年没那么背面一下我刚才给你们家里嘛给你们一下多多的那没有背面一下背到看吧你们没查到我到现在你们洗了不是了我这么路过了是这个家标给了我对呀那这么路你没嘛标的你那发给了家里了看我们在过嘛地不怕不要干啊地不怕怕的走路都怕没摸腿腿腿腿都现在都没压把这样的时候不要这样标准的路过了先看到别人路都怕到哪个吧都不到哪个的时候悠悠也到处这个路点一道差别机代表过了先看到别人把这样的路别的你啊这站都没多看吧把差路不准的这三亿股真的是看吧就拿这个慢大老板的大家不那你就你看比如说我要看的其实是要好奇的这个那你看嘛我这个慢慢的这个话的看没人的没我说都把要加薪了是吧都把来骗的都骗的慢慢慢的大家们骂的骂的阿龙地给的都把路慢慢骗的是吧这慢慢要加薪了大家这个话就来慢慢慢的大家们没嘛要加嘛要起的第一股没你的要加没也要加嘛不是吧第一股要嘛都不不嘛对不对都那都牛那么重都那巴达那么重都那圣达那么重都那怎么路第一个是卡的不要说了真的那么重然后他牛的那牛那个第二个都交地的时候他第二个就是参加不苦的地方的悠悠在那了我都怕不住的不要在这方面都欠你了都怕没来的时候然后都没办法的他听过了你不要在这里有这么严厉来他知道都不为了你一刀磨难不为的心也认识你牛奶的不为压力不定了你说大家有无效的这么说什么力来对吧我给了孙子了是吧那你刀磨嘛多你了吃饭没有有点多少多少别说的啊别人多少多少呢第一个人那就有点多也不是人蛮多的除了他妈没的第一条路蛮多不少别说的慢的啦他们后面呢这个路也不是人多的慢的啦说不没的他们那从这个品牌来的话这个啊今天这个表演的这个这个表演的 message 感觉大的这个路别的给我不必说回来是吧当我们来这不留吧不这个路也就是你留来抓不留吧不然后留不变得了来别的不留吧不要呀呀西呀你呀嘛别的给我不必说回来呀的是吧不这个路他地没嘛不起来的地没嘛按我妈的都要去哪个路你一个人让你就不要去那边做表面哈哪个吧也就是你留啊那你人都也到我的妈的路就不好找路过了是这个别的别人也蛮不错别人的东西第二天过不了中间了吧表面说别人给你男人你自己都不我比我过不了都不怕男人你阿片吗这是阿片吗我比我过不了你男人你阿片吗这是阿片吗我比我过不了你都过了是这个说吧大家都这个问题过了是这个别的空不过马龙后果了第一都给国外批示嘛要基本说第一批示啊这种判的干嘛那他都嘛他那判的干嘛他对他的时候出生的家人第一个出生的时候的家人都从国罗西有的是他们国罗西他没多干嘛都是没西亚的有了都到了第一年嘛哎你还没有的弥补没西亚的有的没多的地方啊没西亚的有的是这种有的第二个就是出生了
ဒါကြောင့်မို့ဒီနေ့ဝတ်ပြုကုန်းပယ်ခြင်းနဲ့ပတ်သက်လို့ကျွန်တော်တို့ပြန်ပြီးတော့စဉ်းစားဆင်ခြင်တဲ့အခါမှာဒီမှာပါတဲ့စကားလုံးလေးနှလုံးပေါ့ဘုရားရှင်ဒီနာမ်ဝိညာဉ်ဖြစ်ပြီးဝိညာဉ်အားဖြင့်တော့သစ္စာအားဖြင့်တော့ဝတ်ပြုကုန်းပယ်ရသည် We must worship in spirit and in truth နော်ဆိုတော့ဒီကျွန်တော်တို့ရဲ့ဝတ်ပြုကုန်းပယ်ခြင်းအကြောင်းနည်းနည်းပြန်စဉ်းစားအောင်ဒီနေ့ဒီမှာလာတယ်ကိုပြိုးပိုးပဲကိုလာကြပါကြောင်းလာပါကြောင်းလာပါကြောင်းကိုပြိုးပိုးလာတယ်ပြောင်းနေပြောင်းနေဒီမှာကိုတချို့ကြတော့လည်းတစ်ပြက်လုံးမလာဘူးဒီနေ့ကတော့ဒီနေ့ကတော့ကွဲတော်ပြီပဲဒါစားမယ်ဆိုတဲ့အရှင်အောင်ရှိတယ်ဒါမှမဟုတ်လည်းကျွန်တော်တို့လာနေကြပဲဒါမှမဟုတ်လည်းကျွန်တော်တို့အထူးသဖြင့်ဒီကျွန်တော်တို့ကတော့နှစ်ချင်းတော့ background ရတယ်လည်းနှစ်ချင်းနေရပါတယ်နှစ်ချင်းဆိုရင်ကျွန်တော်တို့ကတလားကပထမဆုံးပတ်ပါကျွန်တော်ကွဲတော်စားပါတယ်။အားကွဲတော်ပြီးတော့သွားမယ်။ channel မရတော့ငါအလုပ်ရှိတယ်စသဖြင့်ဒီနေ့ကျွန်တော်ဝတ်ပြုကိုယ်ပွဲခြင်းကိုလာတာဘာကြောင့်လဲ။ကိုယ်ကိုစဉ်းစားပါ။ကျွန်တော်လာတဲ့ပုံစံနဲ့ဒီမှာလာတဲ့ပုံစံ။ကျွန်တော်ဘန်ပေါင်းမျိုးကိုလာတယ်။ဘန်ပေါင်းမျိုးလာရင်ကျွန်တော်တနေနေတဲ့လာရင်အားဘန်ပေါင်းမျိုးကိုလာပြီးဘာမလုပ်ပဲမနေလဲဆိုရင်တော့ညဖျားကိုသွားတယ်နော်ဒါပေမဲ့ကျွန်တော်တို့တကယ်ရင်းနေရတော့ညပြားသွားရင်မလုပ်ဘူးသူတို့ကူးကြော်ကြတယ်ကျွန်တော်ကတော့ညပြားလာလဲသွားတာပဲလူများလို့ဒါပေမဲ့သွားတော့ကူးတာမဟုတ်ဘဲနဲ့အဲ့ဒီမှာရှိတဲ့ညာတွေဟောအော်ဒါဘာပေါ့ဒီကူးလို့ရောက်ပြီပါလားဒါဘာပေါ့မျိုးပါဟဲ့လားသူဝတ်ပြုကိုယ်ပဲတဲ့ပုံနဲ့ကျွန်တော်သွားတဲ့ပုံနဲ့မတူဘူးဒီနေ့လည်းဒီမှာထိုင်နေတဲ့လူတွေကတော့ခရိယန်သားသမီးကြီးလိုဝါမတွေပဲတော်တော်လည်းကျွန်တော်တို့ဒီမှာလာပြီးတော့ဝတ်ပြုကိုယ်ပဲတာဘာကြောင့်လဲဆိုတာတော့ဒီနေ့ကိုကစဉ်းစားပါကျွန်တော်လည်းဒီလိုပြောပါဦးဒီနေ့ကိုကစဉ်းစားပြီးတော့ကြည့်ရအောင်ဒါကြောင့်တော့ကျွန်တော်တို့ဝတ်ပြုကိုယ်ပဲခြင်းပါအဓိကအားဖြင့်တော့ခရစ်တော်ဒီရှင်ယောဟန်ပရိဖက်ရဲ့အခန်းကြီး၄မှာအဓိကသူပြောထားတဲ့အချက်ကတော့ဘာလဲဆိုတော့1ဘုရားသခင်ဟာနေရာတိုင်းမှာရှိပါတယ်တစ်တစ်ချက်ကဝတ်ပြုကိုယ်တဲ့အခါမှာကျွန်တော်တို့ဒီမှလာမဝတ်ပြုလဲရတာပဲအိမ်မာနေပြီးတော့ဝတ်ပြုလဲရတယ်ဒါဆိုရင်ဘာကြောင့်ဒီမှလာပြီးတော့ဝတ်ပြုကိုယ်ပဲဖြစ်လဲဘာကြောင့်လဲဆိုတော့ကျွန်တော်တို့ဝတ်ပြုကိုယ်ပဲခြင်းဟာတစ်ခုတစ်ယောက်ထဲလောက်တာမဟုတ်ပဲနဲ့ဝိညာဉ်ကြီးသူတော်ဘုရားသခင်ကိုအတူစုပေါင်းပြီးတော့တစ်စိတ်တစ်သဘောနဲ့ဝတ်ပြုကိုယ်ပဲကြတာဖြစ်တဲ့အတွက်တစ်တစ်ချက်ကဘုရားသခင်ဟာနေရာတိုင်းမှာရှိပါတယ်ကျွန်တော်ယေရုရှလင်မြို့မှာပဲရှိတာမဟုတ်ပါဘူးကျွန်တော်မက္ကာမြို့မှာပဲရှိတာမဟုတ်ပါဘူးကျွန်တော်ဗုဒ္ဓဘာသာမှာပဲရှိတာမဟုတ်ပါဘူးတော့စသဖြင့်ဒီလိုနေရာမှာမဟုတ်ခဲ့တဲ့နေရာတိုင်းမှာရှိတယ်ဆိုတာကိုပြောတဲ့အတွက်ကျွန်တော်တို့ကဖျားသခင်ကိုဝတ်ပြုကိုယ်ဝယ်တဲ့အခါမှာတစ်တစ်ချက်ကခုနပြောခဲ့သလိုနေရာတိုင်းမှာရှိတဲ့အတွက်ကျွန်တော်တို့ဒီဝတ်ပြုကိုယ်ဝယ်ခြင်းဟာဝိညာဉ်အဖြစ်ကိုပြောပြပါမယ်ဒါကြောင့်မို့ဝိညာဉ်နဲ့တစ္ဆာအင်္ဂလိပ်လိုကြတော့ spirit and spirit and in truth spirit လို့ပြောတဲ့အခါကျတော့ကျွန်တော်တို့ကဝိညာဉ်လို့ပြောတာဘုပ္ပုကိုယ်ပဲမှာမပါမတည်တာကပါလဲဆိုတော့ spirit ဆိုတာကတော့တသရှင်းတော်ပြီတော့ဆိုလိုတယ်လို့ဒီနေ့ကျွန်တော်အိပ်ပဲဖွင့်လို့ပါဘာလို့လဲဆိုတော့ဘုပ္ပုကိုယ်ပဲကမတသရှင်းတော်ဝိညာဉ်တော်ကနေတော့နော်ပြောလိုက်တဲ့အရာတွေတသရှင်းတော်ဝိညာဉ်တော်ဆွဲဆောင်မှုတသရှင်းတော်ဝိညာဉ်တော်ဒါပေါ်ဆောင်ပြောင်းဒီလိုရောက်လာတယ်။တန်ရှင်တော်ဝိညာဉ်တော်ကြောင့်ကျွန်တော်တို့ဒီအပ်ကြီးစကားပြောတယ်မကြခင်ဝိညာဉ်တော်ရဲ့လက်ပြပို့ဆောင်ခြင်းကြောင့်ကျွန်တော်ကွဲတော်စားတယ်။ဆိုတော့ဘုပ္ပုကိုယ်ဝယ်ရင်မပါမပြီးတာကတော့တစ်ကဘုရားသခင်ဖြစ်တယ်။နှစ်ကတော့ဘုရားပြောခဲ့တယ်တန်ရှင်တော်ဝိညာဉ်တော်ဖြစ်လို့ဒီမှာသစ္စာလို့ပြောတဲ့အခါကျတော့ကျွန်တော်ပြန်ပြီးတော့စဉ်းစားတဲ့အခါမှာအဓိပ္ပာယ်ထုတ်တဲ့အခါမှာ truth ကဘာဝမှာသစ္စာ the truth ကဘလို့လဲသစ္စာဖြောင့်မတ်ခြင်းတမာတရားခရစ်တော်ကရှင်ယောဟန်ပရိဖက်ထဲမှာပြောတာပါပဲငါဒီတမာတရားဖြစ်ပြီးဖြစ်ပြီးဖြစ်ပြီးအသက်ပဲဖြစ်ပြီးနော် I am the way the truth and the life ဒီနေ့ကျွန်တော်တို့ဘုပ္ပုကိုယ်ပဲရမှာ spirit ဆိုတာပါလေ holy spirit တန်ရှင်တော်ဝိညာဉ်ဖြစ်ပါလေသစ္စာတရား truth ဆိုတာဘယ်လိုလဲခရစ်တော်ဖြစ်ပါလေနော်ကျွန်တော်တို့ရဲ့ဘုပ္ပုကိုယ်ပဲခြင်းမှာဘုရားရှင်မပိုင်မပြီးသလိုခရစ်တော်မပိုင်မပြီးသလိုတန်ရှင်တော်ဝိညာဉ်တော်ဖြစ်တဲ့ကျွန်တော်သုံးပါးတစုပြီးတော့ဘုရားကိုဝတ်ပြုကိုးဝယ်ခြင်းသာလျှင်မှန်ကန်တော်ဝတ်ပြုကိုးဝယ်ခြင်းဖြစ်ပါတယ်ကျွန်တော်ဒီနေ့ရန်ကုန်လို့တော့ကျွန်တော်ဒီမှာကိုရီးယားအဖွဲ့တော်တော်လာတယ်သူတို့ရဲ့
ဒီဆိုဆုံးမှတွေတော့ကျွန်တော်လည်းပြီးမှတော့ပြောပါမယ်သူတို့ရဲ့ဆိုဆုံးမှတွေသူတို့ရဲ့ပြောဆိုမှုတွေဟာအခက်ကြီးတော့တော်တော်ကြီးကိုကြောက်စရာကောင်းပါတယ်သူတို့ကဘုရားကဆူပေမဲ့ကျွန်တော်တို့လူသုံးပါးကဆူဖို့ပဲတဲ့ဘုရားကဆူပဲရှိတယ်ဆိုတော့လုပ်တဲ့ခါကျတော့ကျွန်တော်ကဘာနဲ့တူပါလဲဆိုတော့မွတ်စလင်တို့လိုဖြစ်ပါတယ်မွတ်စလင်တွေကိုမေးလိုက်ပါလားခရစ်တော်ကိုယုံကြည်လားဆိုတော့ခရစ်တော်ကိုပျော်ဖက်အားဖြင့်သူတို့လက်ခံပါတယ်ဘုရားတခင်ရဲ့တော့ပေးရှိရတယ်ဆိုတော့သူတို့လက်ခံပါတယ်ဆိုတော့အခုဒီလိုသုံးတဲ့မှုတွေဟာအလွန်ကြောက်စရာကောင်းတယ်ဆိုတာကိုသူတို့သိရပါတယ်ဒါကြောင့်မို့ကျွန်တော်ဒီနေ့မှန်ကန်သောဝတ္ထုကိုဝယ်ခြင်းဟာပါတယ်မှန်ကန်သောဝတ္ထုကိုဝယ်ခြင်းဟာကျွန်တော်တို့သမီးတော်ကိုယုံကြည်တယ်ဝိညာဉ်တော်ဖြစ်တဲ့เนาะအသက်ရှင်သောဝိညာဉ်တော်ရဲ့တစ္ဆာတရားဖြစ်တဲ့ဘုရားသခင်ကိုယုံကြည်၍ကိုးစားခြင်းလည်းဖြစ်ပါတယ်ဒီညမှာကျွန်တော်ခင်းသစ်လို့တော်တော်အချက်ကလေးပေါ်တော့ဒီ worship ဆိုတဲ့စကားလုံးကို Greek ဘာသာစကားအပြည့်တော့ဒီစကားလုံး၄လုံးနဲ့သူတို့လုပ်ထားတယ်ပထမကတော့ prostration ပဲဒါလည်းဆိုတော့ prostration เนาะကျွန်တော်တို့ဒူးထောက်ခြင်း prostrate ဆိုတာကဒူးထောက်ခြင်းဖြစ်တာเนาะဒူးထောက်ခြင်းတကယ်အဓိပ္ပာယ်ကဘာဖြစ်တယ်လို့ပေါ်လဲဆိုတော့ turn towards to kiss လာပြီးတော့နမ်းတာဘုရားသခင်လာပြီးတော့ပြန်ချိုးလဲဆိုတာပါလေဘုရားသခင်ကိုလာနမ်းတာတဲ့ဒူးထောက်ပြီးတော့ဘုရားသခင်ကိုနမ်းတာကြာလေးကပုတ်ရအမြင်ကြီးအမေရိကန်သွားပါတယ်ဘုရားဟန်ဒီကြီးကိုကြည့်တဲ့အခါကျွန်တော်တို့အများတတိထားမှာပြီဘယ်နိုင်ငံရောက်ရောက်လေမြန်မာကစီးပြီးတာနဲ့ဒီရောက်နေပါလို့လဲဆိုတော့မြေကြီးကိုသူထောက်ပြီးတော့နမ်းပါတယ်ဒါကဘုရားသခင်ကိုပူပီးပို့တဲ့ခြင်းဖြစ်ပါတယ်ထို့ပြင်ဘုရားဟန်ဒီကြီးကိုအထူးသဖြင့်ကျွန်တော်တို့ကက်သလစ်မျိုးပုံများမှာဆိုရင်ကျွန်တော်ပြောတဲ့အခါကကျွန်တော်တို့သူတို့ရဲ့လက်စုပ်ကိုနမ်းပါတယ်နော်သူတို့ဘစ်ရှော့ပြောတာဆိုလက်စုပ်ကိုနမ်းပါတယ်ဒါကြောင့်မို့ဒီဖျားခြင်းစီလာတဲ့ဆိုတာပါလဲဆိုတော့ဥမာတူတာဒူးထောက်ခြင်းဒူးထောက်ပြီးတော့နမ်းတာဥမာကတော့ဖျားခြင်းကိုဝတ်ပြီးပို့ခဲ့ခြင်းဖြစ်ပါတယ်ဒါကြောင့်မို့ပထမတစ်ခုနေရတော့ဒူးထောက်ခြင်းဒုတိယတစ်ခုကတော့ကျွန်တော်တို့ service liturgy ကိုလည်းနော်ဝတ်ပြီးပို့ခဲ့ခြင်းအစီအစဉ်ပေါ့ပြောဆရာတွေကျွန်တော်တို့ခုံကြီးတွေတော့ကျွန်တော်ဘီရှော့ကြီးတွေစသဖြင့်လုပ်တဲ့နေရာကို service ကဒီဟာကကျွန်တော်တို့ဝတ်ပြုကိုယ်ဝယ်ခြင်းလည်းဖြစ်ပါတယ်ကျွန်တော်နောက်မှနည်းနည်းလေးဖတ်ပြောပါမယ်အဲ့ဒီအကြောင်းဖြစ်ဖြစ်တော့တတိယတစ်ခုကတော့ကြောင်းရွံ့ယုံကြည်ခြင်းเนาะနောက်တစ်ခုကကြောင်းရွံ့ယုံကြည်ခြင်း respect reverence เนาะစီမံမိုက်ကိုခေါ်ပါတယ်ကျွန်တော်ဖိတ်ပါเนาะတရားကပို့ပြီးတော့ကြောက်တယ်ဘုရားသခင်ကိုဝတ်ပြုကိုယ်ဝယ်ခြင်းဆိုတာပါလေဘုရားသခင်ကိုကြောက်တာပဲဒါပေမဲ့ကျွန်တော်တို့ကြောက်တာဟာဘုံကြောက်ခြင်းမဟုတ်ဘူးကြောက်ချစ်ယိုတည်လေဆိုတော့သဘောတရားနဲ့ကြောက်ချင်းဟာဝတ်ပြုကိုယ်ဝယ်ခြင်းနဲ့ဒါကြောင့်မို့ဝတ်ပြုကိုယ်ဝယ်ခြင်းဟာနောက်ဆုံးတစ်ခုကတော့ကျွန်တော်တို့ latrio လို့ခေါ်တဲ့ကျွန်တော်တို့ offering our bodies as a living sacrifice မိမိကိုယ်ကိုမိမိပူဇော်ခြင်းကျွန်တော်တို့ယောမဩရစာအခန်းကြီး7မှာပါတဲ့အတိုင်းပဲမိမိကိုယ်ကိုမိမိပူဇော်ခြင်းနာခံခြင်းဟာဝတ်ပြုကိုယ်ဝယ်ခြင်းလေလို့ဂရိဘာသာစကားနဲ့ရေးထားပါတယ်။ဒါကြောင့်မို့ဒီနေ့ကျွန်တော်တို့ဝတ်ပြုကိုယ်ဝယ်တဲ့အခါမှာဘုရားသခင်စီကိုပြေးလာတယ်၊ဘုရားသခင်နဲ့လာတော့နန်းနဲ့ရှုပ်နဲ့ဂျူးထောက်ပြီးတော့လာတယ်၊ဝတ်ပြုခြင်းအစီအစဉ်တွေကိုလုပ်တယ်၊ကြောက်ရွံ့ယိုသည်ပြီးတော့လာတယ်၊မိမိကိုယ်ကိုမိမိပူဇော်ဆက်တာပြီးတော့လာတယ်ဆိုတဲ့အသေးပဲဟာမှန်ကန်တော့ဝတ်ပြုကိုယ်ဝယ်ခြင်းဖြစ်ပါလေ။ဒါကြောင့်မို့ကျွန်တော်တို့ဒီနေ့ပြန်ပြီးတော့ကြည့်တဲ့အခါမှာခရစ်တော်ဟာအရာရာကိုပြောင်းလဲတော့သွားတယ်။ခုနပြောခဲ့တဲ့အဲ့ဒီရှမာတိမိမရဲ့အသက်တာကလည်းလုံးဝပြောင်းလဲသွားတယ်။ပြောင်းလဲအောင်ပါဘူးကတခါတည်းသွားပြီးတော့သူ့ရွာမှာရှိတဲ့လူတွေကိုသွားပြောတယ်။ကျွန်တော်ဒီစောင်းလုံးထဲမှာဖတ်တယ်။ဒါတော့အမျိုးသမီးတွေကိုပျောက်တာကသမဟုတ်ရင်လည်းနည်းနည်းစောင်းပြောတာကိုစောင်းလုံးမှာဖတ်တယ်။တကယ်လို့သာတဲ့ခရစ်တော်ကယောက်ျားကိုပြောရင်ခရစ်တော်ရဲ့ယေရှုပြန်လိုက်တာဆိုတော့ transcription ပါတဲ့မိမဆိုတော့တခါတည်းမနေနိုင်ဘူးတဲ့ပြီးတော့ဘာကိုပြောရလဲတဲ့ကောင်းတဲ့ဘက်ကကြည့်မယ်ဆိုရင်တော့ဒါအေးမှုပြီးတရားလို့နော်နည်းနည်းကပြောမယ်ဆိုတော့မျိုးသမီးတွေစီတောက်သွားတယ်စကားတွေကပြတ်တယ်ဆိုတော့စကားလည်းဖြစ်နိုင်တာပေါ့နော်ဒါဆိုတော့ကျွန်တော်တို့ဒါဆရာတဲ့တပါးရဲ့တုံ့သက်ချက်ကိုကျွန်တော်ပြောတာပါနော်ဆိုလိုရင်းတဲ့အဲ့ဒီမိမသူတိတာနဲ့ပြီးလူဟာခရစ်တော်ရဲ့နော်အကြောင်းကိုသိတာနဲ့မနေနိုင်ဘူးမိမိသွားပြောတယ်ဒါကြောင့်မို့ကျွန်တော်တို့ခရစ်တော်နဲ့သူဟာလုံးဝကြောင်းလဲသွားတယ်ခရစ်တော်မပါရင်
တယ်လုံးဝကြောင်းလဲမှုမရှိဘူးဆိုတာကျွန်တော်တို့ဒီနေ့သိထားဖို့လိုပါတယ်ဘုရားသခင်ဟာခရစ်တော်ဟာတမန်တရားဖြစ်ပါတယ်တမန်တရားဖြစ်တော့ကြောင်းထိုတမန်တရားကိုကျွန်တော်တို့ယုံကြည်ရဲ့ကျွန်တော်ဘုရားသခင်ကိုဆက်လက်ဘုရားကိုပဲဘုရားဖြစ်ပါတယ်ကျွန်တော်ဥပမာလေးဒီနှစ်ခုသုံးခုကိုပြပြပါတယ်တို့လိုလေးပါအမျိုးသမီးတယောက်ကဒီလိုလုပ်တယ်အလုပ်လုပ်တဲ့ခါမှာတနေ့လုံးလုပ်လို့ပြီးတော့အရင်စိတ်ဆိုးတယ်အရင်စိတ်ဆိုးတာဘာလဲဆိုတော့သူ့ကိုလာကူညီမဲ့သူ့မှာကျွန်တော်တို့အသင်းတော်တွေပါဆိုတဲ့လိုပဲပေါ့နော်လုပ်မယ်ဆိုပြီးတော့လာပြောပြီးတော့ရှောက်ထွက်သွားတာပျောက်တာနောက်အချိန်တန်မှပဲလာတော့ဟိုဘယ်လိုပါလဲညနေလာဖြူတဲ့အမျိုးသမီးတယောက်ကိုအဲ့ဒီမျိုးသမီးကအရင်တော့ကွာဒါနဲ့သူလာတဲ့ခါမှာသူအဲ့ဒီမျိုးသမီးကိုတော့သူမှမတော်ဘူးနော်ဘုံပြီးတော့ပဲသူ့စိတ်ကိုစိတ်ရှိရှိထားပါတယ်တော်ပြောကြတော့အဲ့ဒီလူငယ်တယောက်ရတော့သူကသူ့ငယ်ကြီးကိုသူသွားတယ်သူသွားပြတဲ့ခါကျတော့သူ့ငယ်ကြီးကအကုန်လုံးအရက်တော့မယ်ဆိုတော့ဝိုင်းတော့တဲ့ခါကျတော့သူကငါတော့မတော့ဘူးလူများရှိမှတော့ငါတော့တက်တည်ရမယ်ငါမတော့ဘူးဆိုသူ့ကိုသူဆက်လက်ထိန်းသိမ်းတယ်နောက်ပြောကြတော့အတင်းတော်မှာလာပြီးတော့ဘုရားကိုယ်ပဲကမှာကွာရဲပဲပါတယ်နော်တချင်းတည်းဆိုတဲ့သူတော်တော်လေးကိုဒီတော်တော့တဲ့ပါဝင်တော့တုတ်ရှားရဲ့ဒီတော့ရောက်မှာဘယ်သူဟာဘုရားသခင်ကိုဘုရားကိုယ်ပဲဆိုတယ်နော်ဒီမိကိုကိုဒီမိစိတ်ကိုခိတ်တဲ့ပြောနေပါလေစိတ်ခင်းများသူဘုရားကိုယ်ပဲပါတယ်ဒီမိရဲ့ဘဝမှာနော်ခုနပြောခဲ့သလိုညာအရက်တော့တာကိုသူမတော့တဲ့လူများကိုတက်တင်ကြတဲ့လူပါလေဘုရားကိုယ်ပဲပါတယ်ခုနပြောခဲ့တဲ့အတင်းမှာလုံးတဲ့ဥစ္စာတွေဘုရားကိုယ်ပဲဒါပေမဲ့ကျွန်တော်တို့လူသားတွေကိုကြည့်တဲ့အခါကျတော့လူသားတွေကပြောတတ်တယ်ဆိုတော့ဟာအတင်းတော်မှာလာလို့မှဘုရားကိုယ်ပဲမဟုတ်ပါဘူးကျွန်တော်တို့ရဲ့လူလောကကြီးမှာလူ့အမြအကုန်လုံးဘုရားသခင်အတွက်ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ကိုအမှန်တန်တော်ဘုရားကိုယ်ပဲခြင်းဟာလူသားတွေအတွက်အများအတွက်ကောင်းကျိုးပြုနေဘုရားကိုယ်ပဲခြင်းဟာအခုကျွန်တော်တို့ဘုရားလောကလူပဲတလားကလားပေါ်မှာကျွန်တော်ရံပေါ်မှာဆိုတော့ညံပေါ်မှာဖြစ်စားတာပါလို့ဆိုတော့ဒီဘက်လူွေပွဲတယ်ဒီနော်တခါမှမဖြစ်ဘူးကျွန်တော်တို့ကဒီမှာဒီဘေးနဲ့ကြည့်ရတယ်အချို့နော်ဒီသားစုတွေဒီဘေးနဲ့ကြည့်ရရှိမှာပဲဒီဘေးကိုဒီတစ်ခေါက်ကြတော့ဖူးဖူးခြားခြားကိုလူတွေကပတ်စံကောက်လိုက်တာရလဲရတယ်ကျွန်တော်အတင်းတော်တွေလည်းတော်တော်များများရတယ်အေးလည်းပြေးနိုင်တယ်ဟိုလည်းဒီတခါတွေအောက်မှာဒီသားတွေနဲ့တချင်းဆိုတယ်အမှုပညာတွေလည်းပေါက်တယ်လူကြီးတွေလည်းပေါက်တယ်လူငယ်တွေလည်းပေါက်တယ်ခေါင်းကြီးတွေလည်းပေါက်တယ်ဘာတွေလဲအများကြီးများကြီးပေါက်တာမဟုတ်လားဆိုတော့တချို့တော့ပြောကြတယ်တချို့ကတော့ဘာပြောလဲဆိုတော့အစိုးရကိုပြောတာတဲ့အစိုးရကမင်းမပေါက်ရင်ငါတို့လုပ်မယ်ဒီလောက်ခတ်ရောက်နေတာဆိုနိုင်ငံကြီးပြောတယ်လူလည်းရှိတယ်အဲ့တဲ့ဘာဖြစ်ဖြစ်ဒီကောင်းတဲ့အမှုလောက်ခတ်ရောက်နေတဲ့လူတွေအတွက်ကိုလုပ်တဲ့ဥစ္စာကတော့ဘာလဲဆိုတော့ဒါဘုရားကိုယ်တော်တို့ဒီမှာလာပြီးတော့ပြန်ရှိဖို့ပါပေါ့ပေါ့လူများအတွက်ဘုရားကိုယ်တော်ချင်းဒီနေ့ပုံတော့ကိုယ်စိတ်ဝင်စားစရာပေါ့ဗျာဒါပေမဲ့တလားတိတိဘောတော့ကျန်တဲ့ကျွန်တော်တို့ election ဘာမှဒီမှာမျိုးပေါက်ဝင်ဒီကနေတော့ဘလောက်စိတ်ဝင်စားလို့ကျွန်တော်စရာတော့ချက်စိတ်ဝင်ပါတယ်ကျွန်တော်သွားကြည့်တယ်ကျွန်တော်နိုင်မှာပါနော်ကျွန်တော်နိုင်မှာပါတက်တက်ချာလာတော့မသိဘူးနော်ဆိုတော့ကျွန်တော်မိန်းမနဲ့သွားကြည့်တယ်ပါပါတယ်သူအဖေအဖေနာမည်မှာကျွန်တော်အဖေနာမည်ဖြစ်ပါတယ်နော်ဆိုတော့တက်တော့မပါတော့ဘူးလို့နော်ဆိုတော့ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ဒီ election ကြီးဟာအလုံးမဲ့လူတွေကစိတ်ဝင်စားနေကြတယ်။အမဲတပြားထက်လိုက်ချင်းဟာလည်းဘုရားပေါ်ပဲခြင်းတဲ့လို့စဉ်းစားလို့ပြောတယ်။အသစ္စာရှိခြင်းနဲ့နိုင်ငံပေါ်သစ္စာရှိခြင်းနဲ့ကျွန်တော်ဟုတ်လားဒီပါတီဆွေတရားဟောတာဘယ်လိုလဲ NS ပြောတာတတ်တတ်ကြပြောတာမှချက်ဖို့ပြောတော့ဘယ်လိုသိနေပြောပါတော့လူသားတွေရဲ့တာဝန်ကိုလွတ်ဆောင်ခြင်းဟာဒါပါ။ဘုရားပြုတယ်ဒီပဲဖြစ်တယ်ဟုတ်ပါလားเนาะဒါကြောင့်မို့ကျွန်တော်ဘုရားကိုယ်ပဲခြင်းဆိုတဲ့ဥစ္စာကခုနပြောခဲ့သလိုကျွန်တော်တို့ရဲ့လုပ်လေသမျှအရာကဖြစ်ဟားပါတယ်ခရစ်တော်ပါတယ်ဝိညာဉ်တော်ပါတယ်ဒါဘုရားကိုယ်ပဲခြင်းအမှန်တည်းဖြစ်ပါတယ်ဒီတဲ့လူတွေကိုစိတ်ဝင်စားနေတာကတော့ကျွန်တော်တို့ရဲ့ခရစ်တော်ကိုလုပ်ပါတယ်ကျွန်တော်တို့ယုံကြည်ရတဲ့လူတွေကိုပါတယ်ဉာဏ်ကြီးမှုဆရာတော်ပါတယ်ဒီတော့ကျွန်တော်တို့တရားတစီတရားတော်ကတော့လုပ်တယ်လူငယ်တွေကိုကျွန်တော်တို့တော်တော်များများပြောရမယ်လူငယ်တွေနော်တော်တော်ထိရပါတယ်ကျွန်တော်တို့လူကြီးတွေဘာမှမလုပ်ဘူးလားဆိုတော့ကျွန်တော်တို့ဆဲထားရတယ်ကျွန်တော်ပြောခံတယ်နော်
เบสได้คนที่มาเลยดีจำนวนรูปทำโอ้ผู้เข้าไปจำนวนรูปใจหล่อผู้รู้จำนวนรูปตั้งมาหน้าจีจำนวนรูปยามาในการเปลี่ยนที่ดอกยาเบาสีเนี่ยยามาในการจุดลิตรเราเชียร์โดนยาพ่นในซาดีแบบสุริยะทำมาหมดก็รู้เรื่องจริงแบบวันนี้ตอนนี้อ่ะดีลาบดีดีกับพี่เด็กไล่บ้านผู้รู้ดังนั้นมาที่เนี่ยบ้านเราผู้รู้ดังนั้นจำนวนรูปดีทำโอ้ที่ได้มาเลยสุดจำนวนเยอะแบบจำนวนรูปเนี่ยอีกหนึ่งปาร์ลูมลาบสีเนาะจำนวนรูปที่คันจีบารูมีรอบชีวะตัวเอลี่ยวมาบ้างเอ็นจีเนาะที่อ่านมาจะรอบชีวะจะมาเอ็นจีต้องจะเอาไปเรียนจะหาคนอ่านสำหรับเอลี่มาพี่นี่เนี่ยจะมีอุปยันจีเนี่ยส่วนใหญ่จะรู้ว่ามันลุกได้สำหรับลุกตอนลุกเนี่ยแต่แม้ที่คันจีอ่านเนี่ยจะรู้ว่าเรื่องชีวะสำหรับถ้าพี่อาบุจะรู้ที่คุ้มกว่าแบบนี้จะรู้เสียงมากกว่าดีเพียงจะรู้สุขานะจะรู้เจ้าแม่ก็จะรู้ว่าดูชีโนมาดีกว่าเรียนลีเนี่ยจำนวนรูปอะไรแล้วมาทุกรอบที่มาดีฮาวูใจดีฮาวูมันลดไปเนี่ยจำนวนรูปสุริยะจำนวนรูปที่มาเนี่ยถามว่ามาเพราะอะไรเนี่ยสุริยะเนาะจำนวนรูปดีแค่ดีแต่เช่นมาเราไม่รู้แม้เนี่ยนับสุริยะนับแค่จำมาตีดีกว่าอย่างด้วยลดอารมณ์จำนวนรูปที่พิชัยอย่างนี้เก่งจำนวนรูปอารมณ์ไหมจำเป็นไหมตาดีกว่าแล้วมาดีกว่าแต่เมื่อเรื่องนี้เจ้าผู้จำนวนเยอะเนี่ยผมเนี่ยเจ้าผู้เราไม่รู้บ่าวจ้าเนาะพี่อาตุกี้เนี่ยผมก็ไม่รู้ที่ชาเนี่ยส่วนแต่ในวันจันทร์รุ่งที่ขันยิ่งนะจันทร์ด้วยนะครับวันที่กู้เงินชีวิตเนี่ยจันทร์ที่มันลงกู้เงินชีวิตเนี่ยตั้งแต่เดือนจันทร์พุธนั่นเองคือกูรียาเป็ดที่เป็ดต้องเดาสาเนาะเสียดูดูวันเนี่ยถ้าแค่ไหนแค่ไหนเสียต้องมาสื่อสารเนี่ยที่มาเล่นดาวเนี่ยบอกว่าตู้ยกจากคนที่รู้ว่าตัวไอ้ที่จงโยจงโง่เนี่ยตัวนั้นแบบกูรียาเป็ดอะไรแบบนี้นะครับเอ้ยเสียละเอ้ยเสียละป่าวไม่ได้ทำนั่นไม่มาช่วยต้นไม้มาลดลงที่เชียร์เนาะแต่แม่ไม่มาเงินเดือนที่เราอยู่แล้วทำมาต้องดีเลยแต่แม่ไม่มาอีชีวิตเลยแต่จะพัฒน์โลกนั่นไม่มาอยู่แล้วสุดท้ายพัฒน์โลกสุดแล้วโอ้ไม่มาตุ้งเงินเงาอะไรสาธิตคนที่อาพิมอยู่แล้วไม่มาเอาคืออยู่แล้วไม่มาคุณมาย้ำได้ที่เราเงินคนที่อาพิมอยู่แล้วไม่มาอยู่แล้วแต่เอ้ยเสียละทีมงานดูแม่ทีมงานยานี่อ่ะเจ๋งเลยน้องทีมงานมาเนี่ยไม่สายมาเนี่ยตัวงูเนี่ยน้องท่านที่ว่าจะรู้ดูที่ท้ายอ่ะน้องที่ท้ายเช็ดยาทำมาจะรู้ขึ้นยานี่อ่ะผมอยู่กู้เงินมันการดูมีชีวิตจะรู้ดูน้องมาเลยสำเร็จเลยต้องเลยสุดาผมจะรู้จะรู้ที่นี่ด้วยมาแต่จำรู้ที่นี่ผมอยู่กู้เงินได้ทำมาพยายามที่วิญญาณในมาชีเดียวเป็นวิญญาณมันมาไม่สู้วิญญาณเดียวเทศอาบิบุโนเป็นอาบิบุโนพยานวิญญาณเดียวจะรู้ว่าผิวโกเป็นใครใช่ไหมแต่ยามเราจีนี่ว่าผิวโกเป็นใครมันจะผู้อาพยานคดีรอตาโรตันเชนโรวิญญาณเนี่ยเนาะลดสองผู้มาจะรู้ที่มาลาตเชนโซราที่มาลาเตียฮอราที่มาจาระพัดดาเรนพวกนี้มีมีนิลคันเนคามาที่คันจิโนะมีมีนิลคันเนคามาลดสองนิลกว่ามีมีนิลคันเนคามาเจ้าสูงหน้าตาลงมาตาเด็กสาวผู้ยาวเลยแต่ยังรู้จะลองจุดยากไปนิดเดียวเนี่ยเจ้าหน้าตาลงมาแล้วสาววุฒิโค้งไปเช่นมาจะลองชูดพี่วุฒิสาวชีเนาะดมาวุฒิสำหรับดมาวุฒิชีเนี่ยครับจะรู้เต้นเล็กเต้นออกมาดีกว่าเราสาวเยอะเลยดมาวุฒิอารมณ์คนละบ้านสิครับเนาะคนละบ้านสิครับแล้วเราจะเราตัวดูเนี่ยนักเรียนชอบเรื่องอะไรสิครับดมาวุฒิมาแบบอะไรสิครับปฏิเสธไม่ได้แบบปฏิเสธเนาะปฏิเสธไม่ได้จะรู้เต้นเล็กดีกว่าเราปฏิเสธไม่ได้ตัวเราโอ้มวยเป็นแบบว่านามเอพีเนี่ยครับคริสตินเนี่ยที่แบบนี้สมองที่คลิปยาวโบ้ปฏิสัมพันธ์ลาปีไรเดนน้องที่เชื่อไรเดนปีแรกขาตู้ที่นับเป็นปีเราคุณมาเป็นยังสุดที่ตู้เป็นยังได้แต่ตู้มาคริสเตียนเนมคริสเตียนนั่นแหละสิ่งที่เอ็มมันนั่นเป็นปีเลยสรุปไอ้ที่ปฏิสัมพันธ์ลาสรุปเงี้ยเรียกป้าจ้าปฏิสัมพันธ์ลาป้าเล็กปีเลยสิ่งน้องสรุปที่เราจะยาวเราย้ายสิ่งนั้นมาสรุปแต่ก็ original sin ตู้เป็นยังได้ก็ป้าได้ที่จบสาธุพิมพ์ลาเราตู้ยังยังชิดดูดิอาการเล็กๆที่เรามาเราได้มีเงินอะไรมาแล้วสำหรับตีดูจีบมาคุณน่ะอีคลีนี่ฮะมวยตาซาเนี่ยตู้ตีจีบเช่นเดียวกันตู้บ้านมันดีกว่าน
้าเนี่ยมันเลยตู้เพียงเนี่ยลุกให้ดูเนาะตู้เพียงมาขอว่าเด็กๆหรือว่าผู้ชี้เจ้าในนี้มาขอว่าแต่เนี่ยเนี่ยอธิปุจิมีลาสดาก็เนี่ยเนี่ยแต่ชี้ลาที่แต่คําเราลูกเนี่ยชี้สกาเนี่ยเยอะกว่าส่วนของพิชิงขันเนี่ยเยอะกว่าแต่คําကျွန်တော်ကမှငယ်ငယ်လို့ပါတိစာမိလာတော့ခံရပါတယ်ဒါပေမဲ့အခုမှတော့အပြည့်ပြည့်ချင်း confirmation ယူပါတယ်ဆိုတော့ဒီမှာဆက်ပြီးတော့မှန်တယ်လို့ပြောရင်ပြောပါလို့လုပ်လို့ရတယ်ဆိုတော့ဖွဲ့တော်မိတာကိုစားလို့ရတယ်เนาะနောက်ထပ်ပြချင်းပြတာမဟုတ်ဘူးသို့တော်လည်းငယ်ငယ်ကဥစ္စာကို confirmation ဒုတိယကတတိယခုကတော့အလုံးခုနှစ်ခုတတိယခုကတော့ ordination လက်တည်ပြလာဒါကတော့တင်းအုပ်ကြီးခုံးကြီးနေဆိုတော့ကျွန်တော်တို့ Catholic နဲ့ကျွန်တော်တို့ Christian တွေလည်းပြောကြပါလားဆိုတော့သူတို့က ordination ပြီး first ordination ပါရတယ်ဆိုတော့ဒီကဖြစ်တင်းတော့ဖြစ်ကျွန်တော်တို့ကတင်းတော့ဆိုတာကဒီမှာဟုတ်လားတင်းတော့ပုံစံနဲ့သူတို့ကမတူဘူးသူတို့ကပထမတင်းတော့ပြီးမှတင်းအုပ်တင်းအုပ်ဆိုတာတော့ကျွန်တော်ဖုံးပြီးပေါ့ဖုံးတော့ပြီးဖုံးတော့ပြီးမှကြာတော့ position တူတာတော့ဆိုပုံရဟန်းကြီးဖြစ်ဖြစ်တာပေါ့เนาะဒါတော့အများကြီးဒါပေမဲ့ဒီဟာလက်တည်ပြီးမှာနှင်းချင်းလေးကအတိပြုချက်တွေကတော့လက်တည်ပြီးမှာနောက်တစ်ခုကတော့အဲ့ရေးကြည့်တယ်ဒါလူငယ်တွေလက်ရှိတဲ့ပြောကြည့်ပါလားလက်ချက်လက်ချက်ကိုပုံလေးမှတ်လက်ချက်လက်ချက်မြလာဟာလည်းဒီကဘုတ်တဲ့ကျွန်တော်ပြည်လာလက်ချက်တာလည်းတခြားလူလက်ချက်တာပြပါဘူးပြည်လာလက်ချက်တာကကျွန်တော်လူမှုရေးပိုင်းတက်ပါဘူးတရားရှိပါပဲလက်ချက်တရားလက်ရှိရှိသူရှိမှာလက်ချက်တယ်ပဲကျွန်တော်တို့ဒါကြောင့်မို့ကျွန်တော်ပုံလေးမှတ်ဒီမျိုးလိုအားပေးကြပါလားမိမိတို့လက်ထပ်ပြန်ပါတယ်တကယ်လည်းเนาะဘယ်လိုပေါ့ဗျာဖီဟာတစ်ခင်ရှိလူလို့ရှိမှာလက်ထပ်ပြန်ကြိုးလို့ရတယ်ဆိုတာအသိတော်ကသူ့တင်ထားတာနောက်တစ်ခုကတော့ penance of healing ဒီဟာတော့ဒါလည်းဆိုတော့အပြစ်ဖြေလွတ်ခြင်းလူတယောက်ဟာဖျားလာတယ်ဆိုတာကဘာလို့မှမဖြစ်တယ်ဆိုတော့သူ့အပြစ်တွေကြောင့်ဖျားလာတာဒါကြောင့်မို့သူ့ဘောင်းမှာစီလိမ့်ပြီးတော့သူ့ကိုပြန်ပြီးတော့เนาะဒီကျင့်ကြည့်လို့ချင်းမင်္ဂလာဆိုတော့လုပ်တယ်။ဒါပေမဲ့တင်းတော်တွေရောက်လာပြီးသူကဒီတွဲတော်မင်္ဂလာစားတယ်မှာပုံကြီးအစီမှာပုံကြီးကဒီအခန်းလေးထဲမှာထိုင်ပါလေ။အဲ့ဒီသူကတော့အပြစ်ဖြေရပါလေ။ပြောပါတို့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 ပေါ့နော်စကားပြောပြီးတော့လုပ်တယ်။ပုံကြီးကလာတော့လာတော့လေ။လာတော့ပြီးတော့ကောင်းပြီကောင်းပြီဆိုတော့ဒါတော့ကျွန်တော်တို့ဒီနှစ်ချင်းရဲ့ယုံကြည်ကြရပါလေ။ပုံကြီးကိုပြောဖို့လို့ကျွန်တော်ကတော့ပြားခင်တဲ့တရားပြောတယ်ပြီးသွားတာ။သူကတော့ဒီဟာကိုဒါကြောင့်လို့ဒီ correcting order ဆက်မှာပါတာပေါ့မိမိကိုမိမိပြန်ပြီးတော့အမှားပါလေဆိုကိုချက်တော့မှန်တယ်ဟာတတ်လို့ရှိတယ်ဒီလိုကက်လစ်ဘုန်းကြီးတော်ကလည်းသူစပါအကြိုက်ရယ်ခါစီတော့လာပြီးတော့အပြစ်ဟိုကိုချက်တော့မှန်တယ်ပေါ့ဟာဒီဘုန်းကြီးကအဲ့ဘုန်းကြီးလေးလေးစားပါလားမဟုတ်ဘူးလေဒီဘုန်းကြီးကနားပင်းနေလို့တော့ဒါတော့ဟာတတ်ပြောတာပေါ့ဆိုတော့ဟိုဘုန်းကြီးကတော့ပေါ့နော်သူကနားပင်းတော့ဟာတော့ပြောတာဆိုတော့နားကောင်းပေါ့နော်ဒါတော့ကပြောခဲ့တဲ့အပြစ်ဖြေလို့ချင်းနောက်တစ်ခုကတော့ကျွန်တော်နံပါတ်6ကတော့နောက်ဆုံးပြီးအတော်မင်္ဂလာ last rites last rites ကနောက်ဆုံးပြီးအတော်မင်္ဂလာကျွန်တော်ပွဲတော်မင်္ဂလာကျွန်တော်တို့နှစ်ချင်းတွေအတွက်အလုံးအားကြီးကြီးပါတယ်ဒါပေမဲ့ Catholic အင်းတော်မှာရှိတဲ့လူတွေကတော့သူတို့ကပုံပြီးတော့သူတို့ကအဓိကထားရပါလို့ဆိုတော့ကောင်းကင်နိုင်ငံကိုမသွားဘူးပွဲတော်မင်္ဂလာကိုနောက်ဆုံးစားနိုင်တော့အောင်လုပ်ပေးတယ်ဆိုတော့ကျွန်တော်တို့ဒီ technique တတိယရည်ပြားတော့နေပါဆိုပါရှိတယ်ဆိုတော့ဘောင်းလေးတစ်ကောင်းမှာမုန်းတဲ့စပြေးကြီးဟာ ready ရှိတယ်။ဒီလူတယောက်ကတေဂန်ဒီဆိုရင်ဒီဟာကိုယူပြီးတော့တော့ပြီးတော့ပေးရတယ်။တချို့လည်းမသိဘူးပေါ့နော်။မသိရင်လည်းပြန်ပေါင်းသွားတဲ့အခြေရှိတာပြတ်မှန်ရှိတယ်။ဒါပေမဲ့နောက်ဆုံးတော့ရောက်နေဦးမှာဈေးဥမှာပုံလိုက်ပုံလိုက်ဖြစ်ပြီးတေတော့မယ်ဆိုရင်အဲ့ဒါယူပြီးတော့ပွဲတော်ကိုလာပေးရတယ်။လာပေးလို့သူကဟုတ်လားဘာပေါ့လဲတည်သွားတယ်ဆိုရင်လည်းမတည်ခင်စက်ကြားမှာသူဟာဘာဖြစ်လဲပွဲတော်စားသွားတယ်တွေးတော်သားတော်နဲ့ဆက်ဆံနေဆိုတော့ဘောဒီယာပါတယ်ဆက်လာစပက်ဆိုတော့ကျွန်တော်ပြောခဲ့တဲ့အချက်မှာပထမဆုံးကပါရိသတ်ပင်ကနှစ်ချင်းပါပါပါရိသတ်ပင်က confirmation အတူတူချင်း ordination လက်တင်ပါလက်ထပ်ပင်ကကျွန်တော် matrimony ကျွန်တော် tenants of healing ဟောအနိုင်ပြီဆိုတဲ့ပေါ်တယ်တော့အပြစ်ဖြေလို့ချင်းမင်္ဂလာနဲ့ကျွန်တော် last right နောက်ဆုံးပြရတော့ဥစ္စာကဘင်္ဂလာဆိုတော့6ခုပြည်ဒီဟာရဲ့အကုန်လုံးကိုခြုံလိုက်တဲ့အခါမှာအကြီးဆုံးမင်္ဂလာတော့ဒါလည်းဆိုတော့ကျွန်တော်တို့ပွဲတော်မင်္ဂလာ Eucharist ပဲဖြစ်ပါတယ်ပွဲတော်မင်္ဂလာဖြစ်ပါတယ်ကျွန်တော်မှန်တန်သောဘုရားကိုဝေခြင်းကိုပြုတဲ့အခါမှာကျွန်တော်ရဲ့ခရိယံဒီရဲ့အတ္တိကအားလုံးရဲ့ဒီ
They're not so zenith of the principle of its home and its God. The Eucharist called the Guerrero. They don't know, man, man, no. Would you go by the way? Canino, Taro, Ashino, Winning, or Aki, General Guerrero, Ningla, Fusina, man, man, no. Would you go by the way? They don't know, General Pierre, Chop, you know, General Nico, Chola, that's what true worship with Eucharist as a symbol. Not Mantan Lobo to go with Jenna, Puerto Pinga, General Bolton and Happy. Now, don't let's say no, Ola, say good, General Dinia, trans substantiation, non substantiation, or not yet. Again, we are the adapt on the toilet that are folks and myself in New York. She are what happened then. General D. Mantan Lobo to go with Jenna, General. A check, Rajet, General, now so join us. Remind the chair, General, how do you put it over as well? Thanksgiving to the Father. Apart from the Jesus in me, thanksgiving to the Father. I'm not going to put it over here. Puerto Saleta, the Apple, Jesus in me, General, a tension will be, General, transition to that, a tension will be, be a divinity, God, I wish I had thanksgiving to the Father.ကောင်းမြတ်ပုံမှာ
Now some of the other Sabbath, but you are Sadi Aki, Dibi, Mangando, Yamchiku, Mangando, Mukin, Kuwe, Muku, and you are Saudi Java, so to get that you use of Tade, and that's about now.